ဒီအင်ဂျင်ကိုလူတစ်ယောက်ကသူ့ရဲ့ကိုယ်ထောင်ထဲမှာပဲကိုယ်တိုင်တီထွင်ဖန်တီးခဲ့တာဖြစ်ပါတယ်1988ခုနှစ်ကတည်းက Czech engineer တယောက်ဖြစ်တဲ့ Václav Knop ဟာသူ့ရဲ့ကိုယ်ပိုင် rotary combustion engine တစ်လုံးကိုတိစောက်ဖို့အတွက်ဆွဲမြဲအားထုတ်လာခဲ့တာပါဒီ engine မှာ Mercedes logo ကမ္ဘာမျိုးစီစဉ်ထားတဲ့ Therman piston 3ခုကိုအသုံးပြုထားပြီးမြဲ cylinder block တစ်ခုလုံးကတော့အသေးတက်ဆင်ထားတဲ့ housing အိမ်ထဲမှာလဲပတ်နေတာဖြစ်ပါတယ်ဒီ block ကတစ်ဖက်ကိုလဲနေချိန်မှာ crankshaft ကတော့ planetary gear set ကတစ်ဆင့်နောက်တစ်ဖက်ကိုလဲပတ်နေတာမို့ block တစ်ပတ်လဲတိုင်းမှာ cylinder တစ်ခုစီက 4 stroke စဝင်နိုင်ခြင်းအထိအပြေးအဝလှုပ်ဆောင်နိုင်တာကိုတွေ့ရမှာပါဒါဟာတစ်ပတ်လဲတိုင်းမှာ power strokes တွေပိုများလာစေပြီး engine လဲပတ်ပုံကိုအင်မတန်ချောင်မွေးစေသလိုတွန်းခါမှုလည်းလုံးဝနီးပါးမရှိတော့တာကိုဖြစ်စေပါတယ်engine ရဲ့ ceiling အစိပ်ပိုင်းအများစုကိုအသေးတက်ထားတဲ့ housing ထဲမှာပဲထည့်သွင်းထားတာမို့ centrifugal force ရဲ့တန်ကိုလည်းအားစိုက်ပြီးခုခံနေစရာမလိုတော့ပဲအင်မတန်မြင့်မာတဲ့ RPM နှုန်းတွေနဲ့တောင်ကောင်းကောင်းလဲပတ်နိုင်မှာဖြစ်ပါတယ်